မိုးတဲထန်စွာရွာသွန်းတာတောင်ကျရေလိမ့်ဆင်းတာတွေကြောင့်ဝင်းရော်မြစ်ရေကြီးရေလျှံမှုဖြစ်ပွားပြီးကရင်ပြည်နယ်တိုင်းစိတ်ကြီးမြို့နယ်အတွင်းကကျေးရွာအများပြားမှာရေကြီးနှိမ့်မြုပ်မှုဖြစ်ပွားဆဲလို့ဒေသခံတွေကပြောပါရယ်။ကြောက်ပလူးကျေးရွာမှာရှိတဲ့အင်ဂျီ300ဝန်းကျင်၊ဝင်းခဏကျေးရွာမှာအင်ဂျီ250နီးပါး၊တောင်ကလေးရွှေမောင်ကျေးရွာမှာအင်ဂျီ120ဝန်းကျင်၊မြင်ဝါကုန်းကျေးရွာမှာအိမ်100 2အိမ်ကျေးရွာမှာအိမ်250နီးပါးဖပြကျေးရွာမှာအိမ်ကျေး150ဝန်းကျင်လောက်ရေကြီးမှုတန်းရှိနေစေလို့သိရပါတယ်။ဒါ့အပြင်ကြောက်ပလူးကျေးရွာမှာအိမ်ကျေး380ခန့်ဝင်းပုံနဲ့မိပလန်ကျေးရွာတွေမှာအိမ်ကျေး80စီပညာဝမ်းရွာပျော်တာယာရွာမုံလုံးတောင်ရွာစတဲ့ကျေးရွာတွေမှာလည်းအိမ်ကျေး30ခန့်စီရေကြီးနှိမ့်မှုတန်းခံစားနေရတယ်လို့ဒေသခံတွေကပြောပါတယ်။ဩဂုတ်လ15ရက်နေ့မှာဝင်းခဏကျေးရွာမှာစုရက်လုပ်ပြီးကယ်ဆယ်ရေးပစ္စည်းတွေကိုရွာငယ်တွေကိုပို့ဆောင်ပေးလျက်ရှိပြီးတချို့ဟာလှေနဲ့လာယူကြတဲ့ရွာတွေရှိသလိုခြေချင်းလျှောက်ပြီးလာယူကြရတဲ့ကျေးရွာတွေလည်းရှိရလို့သိရပါတယ်။ဩဂုတ်18ရက်ကစုရက်လှုပ်ထားတဲ့ဝင်းခဏကျေးရွာကိုသွားရလမ်းမှာပျက်စီးသွားတဲ့အတွက်လက်ရှိမှာအနန်းကွင်းဘုံကြီးကျောင်းမှာကယ်ဆယ်ရေးနဲ့ကုညီထောက်ပံ့ရေးပစ္စည်းတွေကိုစုထားပြီးဘုံကြီးကျောင်းကနေတဆင့်စူးစမ်းပို့ဆောင်ပေးဖို့စီစဉ်ထားတယ်လို့သိရပါတယ်။ဝင်းရော်မြေရေကြီးရေလျှံမှုဖြစ်ပွားခဲ့တဲ့ကျေးရွာတွေမှာဆန်နဲ့ရေတန့်လိုအပ်မှုရှိရလို့သိရပါတယ်။မော်လမြိုင်လူမှုကူညီကယ်ဆယ်ရေးအသင်းကကိုစင်မိုးကလည်းကြာရင်စိတ်ကြီးမြို့နယ်အတွင်းကကျေးရွာတွေမှာရေကြီးမှုအခြေအနေတွေကိုအခုလိုပြောပါရယ်။အဲ့ဒီအနောက်ဘက်ကရွာတွေရေမြုပ်နေတယ်ဆိုပြီးတော့မှကူညီတောင်းလာတာပေါ့နော်။ကူညီတောင်းလဲဆက်သွယ်ရတဲ့အခါကျတော့ကျွန်တော်တို့ကဓမ္မနယ်ကြီးဆရာတော်ကနေပြီးတော့သူအဲ့ကသူတင်သွားတယ်။တင်သွားတဲ့အခါကျတော့ဘယ်ရောက်တဲ့အခါကျတော့အဲ့ဒီအနန်းကွင်းတို့ဒီဘက်ကကြောက်ဘူးရွာတို့ဘာညာတို့ပေါ့နော်။ဟုတ်အဲ့ဘက်ကျနေပြီးရေမြုပ်ပြီးတော့ကိုကြီးတွေမရအရင်လမ်းမဆက်ပြီးကတ်ခဲနေတော့ကတ်ခဲနေတော့မှအဲ့ကျွန်တော်တို့တရားသုံးစုသက်ချမ်းနေပြီးတော့လမ်းရှိတယ်ဆိုပြီးအဲ့လမ်းကနေသွားလိုက်တာဟုတ်ဒါမှအခုကျတော့ဒီကိုဆိုတာ9ဝေဖက်ချမ်းနေတယ်အဲ့ဘက်ကျလမ်းလေးလမ်းပြပွင့်တယ်လို့ကြားတယ်ဒီဘက်နဲ့ကျွန်တော်တို့ထပ်ဆင်းသွားရရှိတယ်ဩဂုတ်လဆန်းပိုင်းကအဆက်မပြတ်ရွာသွန်းတဲ့မိုးရေကြောင့်မိုးပြင်းတဲ့အတွင်းမှာရှိတဲ့ဘီလင်းပေါင်မော်လမြိုင်မူတုံတန်ဖြူစရက်စားတဲ့မြို့နယ်တွေမှာရေကြီးရေလျှံမှုဖြစ်ပွားခဲ့တယ်လို့ကြိုင်မရောမြို့နယ်နဲ့ရေးမြို့နယ်တွေမှာရေကြီးရေလျှံမှုထံကိုဆိုးရွားစွာခံစားခဲ့ရပါတယ်။ဒါ့အပြင်ကရင်ပြည်နယ်ဖအံမြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေနဲ့ကြာရင်စိတ်ကြီးမြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေမှာလည်းရေကြီးရေလျှံမှုထံကိုဆိုးရွားစွာခံစားနေရတယ်လို့သိရပါတယ်။